နေ့စဉ်အတွက်ကတော့ကျွန်တော်တို့ဒီလိုမျိုးတုံးချပါကျွန်တော်တို့ဒီလိုနရွက်တွေလေဒီဒီလိုဒီလိုထဲတွေမှာအဲ့လိုကြီးကြီးအများကြီးရှိရတကယ်တော့မြန်မာပြည်ဒီလိုဒီလိုလည်းလို့ရပါတယ်မင်္ဂလာပါကျွန်တော်စနိုင်ပါကျွန်တော်ဟိုနေ့တုန်းကဂျာတိုနာဘလော့ဂ်လေးပေါ့နော်တိုနာအကြောင်းပါဖြစ်နေကျွန်တော်တိုနာဆိုတာဘလူးစားခဲ့တယ်တိုနာဘလူးရဲ့အတုံးဝင်နေကျွန်တော်အဲ့ဘလော့ဂ်လေးကိုတေချာဖူးဘလော့ဂ်လုပ်ထားတယ်ဒါမှမဟုတ်အဲ့ဒီမှာကျွန်တော်တိုနာ3နာရောလို့ကောင်းကောင်းမပြလိုက်ရဘူးလို့ခံစားရတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ဒီနေ့ကတော့လို short clip လေးအနေနဲ့ကျွန်တော်တိုနာကိုတကယ်ဘလူးအကျိုးရှိရှိသုံးရလဲဆိုတာလေးကိုကျွန်တော်အသေးစိတ်ဗီဒီယိုလေးလုပ်ပေးထားပါရဲ့အားလုံးမစားခင်ကျွန်တော်တခုတစ်ခုပြင်ချင်တာကတိုနာသုံးတဲ့အခါမှာကော်လပတ်လေးကိုဒီလိုဘူးလေးနဲ့ထည့်ထားပါနမို့ဆိုလို့ရှိရင်ကျွန်တော်တို့ဒီဝါကားလေးဗမာပြည်ကအရန်ဖုံများတဲ့အတွက်ဟိုကော်မတီတွေမှာဖုံဝင်နေလို့ရှိရင်တန်ရှင်းမှုတော့မရဲဆိုမှပို့သူမှာဆိုလို့ဆိုတော့အဲ့လေးကိုတစ်ချက်ကြီးဆိုင်နေခြင်းတယ်တူနာရဲ့အဓိက function ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မျက်နှာပစ်ပြီးတဲ့အချိန်မှာကျန်နေသေးတဲ့မျက်နှာပေါ်မှာရှိနေအညစ်အကြေးရှိသေးတယ်ပြောတော့ခါကြလို့ရှိရင်အဲ့မျက်နှာတက်တဲ့ဆက်ပြာကပဲပြင်ကျန်နေရဖြစ်တတ်တယ်ဆိုတော့အဲ့ကောင်တွေကိုအဓိကဖယ်ပေးမယ်ပြီးလို့ရှိရင်အဲ့လိုမျိုး clean ဖြစ်သွားတဲ့အတွက်နောက်ပိုင်းကျွန်တော်တို့တုံးတဲ့ဒီ night routine တွေပေါ့နော်အဲ့လိုဟာတွေမှာသုံးမဲ့ပို product တွေကိုပို့ပြီးမျက်နှာတွေဝင်မှုဖြစ်တယ်ဆိုတော့အဓိက function ကသူက cleansing ဖြစ်တယ်ဆိုတော့ကျွန်တော်တို့ toner ကိုနှမျိုးတိကြတယ်တော်များများကတချို့ကျတော့ toner ကိုလိမ့်ကြတယ်အဲ့လိုလိမ့်နေဆိုလို့ရှိရင်အဲ့ toner ရဲ့အဓိကဇင်မြစ်ဟိုအကျိုးအာဏိတွေဖြစ်တဲ့တန်ရှင်းနဲ့အာဟာကိုတိတ်မရဘူးဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီညောင်ကျွန်တော် focus လုပ်ချင်တာကျွန်တော် double tone ဆိုရချင်ကျွန်တော် personal လုပ်တာပေါ့နော်နှမျိုးလုပ်တာဆိုတော့ပထမဆုံးတစ်ခုကမလုပ်နိုင်ဆိုလို့ရှိရင်ကျွန်တော်တို့ cotton pad တွေကိုထည့်ပြီးတော့အဓိကကျွန်တော်ပြောရဲဒီတန့်ရှင်းတဲ့ feeling ကိုရဖို့အတွက်ကိုကျွန်တော်တို့ cotton pad အများကြီးလိုပါတယ်။ဘာလို့လဲဆိုတော့ cotton pad သုံးတဲ့အခါမှာကျွန်တော် friction ဆိုတာရှိတယ်။ဟိုပို့ပြီးတော့ဒီ cotton pad နဲ့ပွတ်လို့ရတဲ့အတွက်ဒီကျွန်တော်ထွေးပေါက်ထဲမှာကျန်နေတဲ့ကြီးလေးကိုအဓိကတော့ပို့ထုတ်ပေးမယ်။အားလုံးကျွန်တော် cotton pad လိုတာချိုးချောက် cotton pad သုံးပြီးချိုးချောက်တော့ဟိုဘယ်လိုပြောရမလဲ။ဟို cotton wool လို့ခေါ်ရတယ်ကျွန်တော်အလုံးလုံးလေးပေါ့နော်။အဲ့ဒါလေးသုံးတယ်။သုံးချင်တာသုံးဒါမှမဟုတ်တစ်ခုခုမှသုံးပါ။အဓိကကျွန်တော်သုံးတဲ့ cotton pad ဆိုလို့ရှိရင်ဟိုမြင်ရမလားတော့မသိဘူးပေါ့နော်။ဒီဘက်ကယူယူလေးအာအပြာလေးဒီဘက်ကကျတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲအမ်ဒီနေ့ channel ဘက်ဖြစ်တယ်ဆိုတော့ပုံမှန်နေ့စဉ်အတွက်ကတော့ကျွန်တော်တို့ဒီလိုမျိုးတုံးချပါကျွန်တော်ခုလေးဟိုတဘသွင်းလေးလုပ်ထားတာပေါ့နော်ဆိုတော့အဓိကကျွန်တော်မျက်နှာတက်ပြီးပြီဆိုရင်အဓိကကော့ဟိုတူနာမတုံးမယ်တူနာတုံးတဲ့ခါမှာကျွန်တော်ဒီအထဲမှာ channel ရဲ့ချိန်ပုံတရားဟာတွေထည့်သွားဖို့အတွက်ဆိုလို့ရှိရင်ကော်တွန်ဘက်ကဒီနေရာမှာဒီလိုမျိုးအဓိကကိုယူပါတယ်ဆိုတော့ကော်တွန်ဘက်ကိုမသုံးမင်းနဲ့လက်နဲ့ပဲလိမ့်ရင်ကျတော့ကျွန်တော်တို့ဒီလိုမျိုးဟိုဘယ်လိုပြောမလဲပို့ပြီးတော့ထိရောက်တဲ့ cleansing action မရတော့ဘူးပေါ့နော်အဲ့တော့သုံးလေးသုံးနေမဆက်လဲကုန်မှာဆိုလို့ကျွန်တော်ဟိုပို့ပြီးတော့ထိရောက်စေချင်လို့ဒါလေးကို sharing လုပ်ကြပါဆိုတော့မျက်နှာသုံးပြီးတဲ့အခါမှာနောက်တစ်ခုကျွန်တော်ပြောချင်တဲ့ကောင်ကကျွန်တော်တို့ဒီလိုနရွက်တွေဒီဒီလိုသေးဒီမှာအဲ့လိုကြီးရတိုင်းရှိရတကယ်တော့ညံပြီအဲကျွန်တော်မျက်နှာတက်တဲ့ခါမှာတော့ဟိုရေချိုးတဲ့ခါမှာတော့ဆိုလို့ရှိရင်ဒါကြီးမတုံးပြီဘူးအဲ့တော့ဟို toner လဲတုံးပြီးသားအတူတူဟိုဒီ comment ပဲကွယ်ဆိုတော့ဟိုတန်အောင်ပေါ့နော်ဆိုတော့ဒီလိုနေရာတွေကို cleansing လုပ်ဖို့မမိပါနဲ့ပြီးတော့ဒီနေ့ညပတ်လိုက်ဆိုတော့ပြီးတော့ဒီလိုနေရာတွေလူနေရာတွေအာအဲ့လိုနေရာတွေကလည်း toner ကနေပြီးတော့အများကြီးကုပြီးတော့ကျွန်တော်တို့ကြီးတွေကိုသူဖယ်ပေးပါလိမ့်မယ်ပြရမယ်နော်ညီညာဒါကြလေကင်မရာရဲ့မှာကြော်တိတ်ပြီးတော့မမြင်ရအောင်ဒါမလို့အပြင်မှာတပြည်းနဲ့ cotton pad ကညစ်ပတ်လာပြီပြီးတော့နောက်တစ်ခုက gold တွေရှိရဒါကျွန်တော်အမြင်လုံးတဲ့အရာတွေပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော် vlog ထဲမှာမ share လိုက်ရဘူးခံစားရလို့ကျွန်တော်ဒီနေ့ညိုင်းမှုချိုးထပြီးတော့အပြန်ပြန်လာပြီးတော့ vlog ထပ်လုပ်ကြပါဆိုတော့ okay ဒီလိုမျိုးဆိုတော့ဟိုတိတတာဟောပြီးမှကျွန်တော်ဒါလေးတစ်ခုရေးပေးမယ်တိတတာပို့ပြီးတော့ဟိုဟိုတူနာသုံးလိုက်ရတဲ့အကျိုးအာဏိတွေကိုရတယ်okay နောက်တစ်ခုကဒါကျွန်တော်တို့ဒီလိုလောက်လိုက်ပြီ cleansing လောက်လိုက်ပြီဆိုလို့ရှိရင်စနပြောသလိုခုနကကျွန်တော် vlog ထဲမှာလည်းပြောခဲ့တယ်ဆိုတော့ toner ရဲ့နောက်ပိုင်းမှာ cleansing တစ်ခုရေမဟုတ်တော့ဘူးအထူးဖြင့်ကွာဟိုကျွန်တော်သုံးတဲ့ toner ဆိုလို့ရှိရင်ဟိုရိုးရိုး toner တန်ရှင်းမှုတော့မဟုတ်တော့ဘူး pH balance ကိုပြန်ထိန်းဖို့တစ်ခုရေမဟုတ်တော့ဘူးနည်းတော့အထင်မှားပါလေပါလာလဲဆိုလို့ရှိရင် collagen လိုဟာမျိုးတွေပါတယ်အဓိက basically booster ကွာ booster ရေဖြစ်လာတဲ့အတွက်စနလို toner ကိုလိမ့်ကျင်တဲ့လူတွေဆိုလို့ရှိရင်လည်းဒီလိုမျိုးပြန်လိမ့်လို့ရမယ်ဆိုတော့ဟိုအဲ့လိုလိမ့်မယ်ဆိုရင်တော့ဆန္ဒကျွန်တော်ပြောသူပက်လုပ်တဲ့အချိန်ဖြစ်သွားပြီပေါ့နော်ဆိုတော့အဲ့ဒါကိုအမ်ဒီလိုလိမ့်လို့ရပါတယ်အဲ့တော့တူနာရဲ့ function ကိုနှစ်မျိုးလုံးရတယ်ကျွန်တော်တန်ရှင်းတာလည်းဖြစ်တယ်ပြီးရင်ဆန္ဒကတူနာလိမ့်ရတဲ့တိုက်ကဲလူတွေအတွက်လည်းပို့ပြီးတော့ဟိုဆန္ဒ cleansing ဖြစ်သွားတဲ့အတွက်တော့ပို့ပြီးတော့သူကအခုလိမ့်လိုက်တဲ့အခါမှာပို့ပြီးတော့ဝင်သွားအောင်ပဲပေါ့နော်အဲ့လိုမဟုတ်ဘဲနဲ့လိမ့်တဲ့လူတွေကြတော့တကယ်ဟိုလိမ့်တာပဲကြိုက်တဲ့လူကြီးကြတော့ဒီတူနာရဲ့အဓိက
ကျွန်တော်ပြောရတဲ့တန်ရှင်နဲ့ဟိုအကျိုးအာဏာနေနေယူလို့တော့မှကြောက်တယ်ပြီးတော့နောက်တစ်ခုကဟိုတုံးတဲ့ဒူနာကအဲ့လိုတခြားဘာမှမပါဘူးလိုကောလဂျင်တွေလည်းမပါဘူးတခြားဖက်ဘရိုက်တွေပါလည်းမပါဘူးမပါဘင်းနဲ့တန်ရှင်မှုအတွက်အဓိကလောက်ထားတဲ့ဒူနာကြီးကိုလိမ့်နေကြတော့လေဟိုမျက်နှာကမထူဘူးဆိုတော့ဟိုပို့ဆိုးတာတချို့ဒူနာတွေမှာကျွန်တော်နည်းနည်းကျင်းတဲ့ acid ကလေးပါတတ်တာဆိုလို့ရှိရင်အဲ့လိုဒူနာတုံးကမှအဲ့လိုချွေးပေါက်တွေပူကျဲသွားတာတွေလိုဖြစ်တတ်တာရှိတယ်ပေါ့နော်ဆိုတော့ okayBasically ဒါလေးက short clip လေးပါအဲ့တော့ကျွန်တော်နှမျိုးသုံးလို့ရတယ်တန်ရှင်းအောင်သုံးမယ်မျက်နှာကိုပိုကောင်း skin ပိုကောင်းအောင်သုံးမယ်ဆိုလို့ရှိရင်ဒီလိုနီးလေးနဲ့ကျွန်တော်တို့နေ့စဉ်သုံးနေတူနာကိုပို့ပြီးတော့အကျိုးရှိအောင်လုပ်လို့ရပါတယ်ဆိုတာလေးကိုဒါရှိတာပါကျေးဇူးများကြီးတင်ပါတယ်